မြန်မာနိုင်ငံဟာနယ်ချက်လက်အောက်မှာနှစ်ပေါင်း100ကျော်တူးကျွန်ဘွားရောက်ခဲ့ရပြီး1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလွတ်လပ်ရေးရရှိခဲ့ပါတယ်။အဲ့လိုလွတ်လပ်ရေးရအောင်ကြိုးပမ်းရင်ကြာဆုံးခဲ့တဲ့အာဇာနည်ခေါင်းဆောင်ဗိုလ်ချုပ်အောင်ဆန်းအပါအဝင်ဒီတော့ဥပချိုမန်းပါခိုင်မိုင်းပွန်စော်ဘွားကြီးဆက်ဆံထွန်းတခင်များဥပဝင်းဥရာဇက်ဥအောင်မောင်နဲ့ကိုထွေးတို့ဟာ1948ခုနှစ်ဇူလိုင်လ19ရက်နေ့မှာရန်ကုန်မြို့ဝင်ကြီးများရုံးမှာလှုပ်ကြံခြင်းခံခဲ့ရပါတယ်။အာဇာနည်တွေလှုပ်ကြံခံခဲ့ရတာဟာနှစ်ပေါင်း80ပြည့်ခဲ့ပြီဖြစ်ပြီးနှစ်စဉ်အာဇာနည်နေ့ရောက်မှသာဝင်ကြီးများရုံးကိုလက်ပတ်ခွင့်ရရှိတာလည်းဖြစ်ပါတယ်။မျိုးဆက်သစ်ကျောင်းသူကျောင်းသားတွေနောင်လာနောင်သားတွေပြီးတော့ပြည်သူလူထုတရက်လုံးပေါ့ပြည်သူလူထုတရက်လုံးကကိုယ့်နိုင်ငံကိုချစ်မြတ်နိုးတဲ့စိတ်ဓာတ်နောက်တစ်ခါကျတော့ကိုယ့်နိုင်ငံအတွက်ကိုကိုချိုးမငဲ့ပဲနဲ့ကိုကျိုးမငဲ့ပဲနဲ့ဘာမှအမျက်မထုတ်ဖဲနဲ့သူတို့ရဲ့အသက်ကိုပေးဆက်သွားတဲ့အာဇာနည်ခေါင်းဆောင်ကြီးတွေရဲ့နော်ဘဝတွေအာဇာနည်ခေါင်းဆောင်ကြီးတွေရဲ့စိတ်ဓာတ်တွေအာဇာနည်ခေါင်းဆောင်ကြီးတွေရဲ့လှုပ်ရက်တွေအပေါ်မှာနောင်လာနောင်သားတွေအလုံးအတူယူပြီးတော့မှအဲ့ဒီနောက်ကိုသူတို့စိတ်ဓာတ်ကလေးတွေပြင်ပြီးတော့လိုက်လာအောင်အတွက်ပေါ့နော်ဒီမိုကရေစီလမ်းကြောင်းကိုသွားတော့မှဆိုတော့တစ်ဖက်ကနေပြီးတော့လွတ်လပ်ရရအောင်ပေးဆက်သွားတဲ့ဒီခေါင်းဆောင်ကြီးတွေကိုအားကြမယ်တဖက်ကလည်းပဲအခုအစိုးရတက်လက်ထက်မှာမိမိနိုင်ငံကိုစီကံရှိအောင်အဆင့်တန်းမြင့်အောင်ဘယ်လိုထူထောင်ကြမလဲဆိုတဲ့စိတ်ဓာတ်တွေဝင်လာရင်အဲ့ဒါကျွန်မတို့နိုင်ငံအလင်းမြန်တိုးတက်မှာပါဝင်ကြီးများရုံးကိုနိုင်ငံတကာမှာရှေးဟောင်းအမွေနှစ်ထိန်းသိမ်းရေးပညာရှင်များခေါ်ယူပြီးပြုပြင်မွမ်းမံမှုများပြုလုပ်ထားပါတယ်အဆောက်အဦးကိုပြုပြင်မှုများပြုလုပ်ပြီးဗိုလ်ချုပ်အောင်ဆန်းအပါအဝင်အခြားသောအာဇာနည်များအသုံးပြုခဲ့တဲ့ပစ္စည်းများနဲ့လှုပ်ကြံခံခဲ့ရတဲ့အခန်းကိုရှင်းရှင်းလင်းလင်းလေ့လာကြည့်ရှုနိုင်အောင်စီစဉ်ထားတာလည်းဖြစ်ပါတယ်လက်ရှိအချိန်မှာတော့ဗိုလ်ချုပ်အောင်ဆန်းပြတိုက်ကိုပြည်သူများလေးလာနိုင်ရန်ပုံမှန်ဖွင့်လှစ်ထားပြီးဝင်ကြီးများရုံးကိုလည်းပုံမှန်ဖွင့်လှစ်နိုင်ရန်ဆောင်ရွက်နေတာလည်းဖြစ်ပါတယ်။ဝင်ကြီးများရုံးကိုပြည်သူများအမြဲတမ်းလေးလာလဲပတ်ခွင့်ရရန်ပြင်ဆင်မှုများကို2018ခုနှစ်မှာအပြီးသက်ပြင်ဆင်သွားမှာလည်းဖြစ်ပါတယ်။